ပကြီးစရာကိုရဲရဲ့ Infected Poison ပကြီးပြပွဲကိုမေလ12ရက်နေ့က U0R Space မှာကျင်းပခဲ့ပါတယ်။ဒီပကြီးပြပွဲကပကြီးစရာကိုရဲရဲ့တကူတော်ပကြီးပြပွဲဖြစ်ပြီးပကြီးကားပေါင်း20ကားကိုမေလ12ရက်နေ့ကနေ26ရက်နေ့ထိ U0R Space မှာပြသသွားမှာဖြစ်ပါတယ်။ဒီပကြီးကားတွေဟာဖြစ်ပျက်နေတဲ့လူမှုရေးစီးပွားရေးနိုင်ငံရေးနဲ့ဘာသာရေးကမောက်ကမဖြစ်မှုတွေကိုအာရုံခံပြီးစိတ်ကူးရင်ရေးဆွဲထားတဲ့ပကြီးကားတွေဖြစ်ပါတယ်။လူပဝင်းကျင်ကကောင်းမှုတွေနဲ့မကောင်းမှုတွေဟာစိတ်တွေလိုပဲပြန့်နှံ့နေတယ်ဆိုတဲ့သဘောတရားကိုသိစေချင်လို့ဖန်တီးပေးထားတာဖြစ်တယ်လို့ပကြီးစရာကိုရဲကအခုလိုပြောပါတယ်။ပြောချင်တာကတော့ကျွန်တော်ဒီရဲ့လူဘဝကြီးမှာဒီခေါင်းဆောင်လေးကျွန်တော်ပေးထားတာက Inverted Poison လို့ပေးထားတယ်။အဓိကပါအစိတ်တွေပေါ့။ဟုတ်လားပြန့်အခု Inverted ဆိုတာကတော့ပြန့်နှံ့တဲ့ရောဂါတွေအစိတ်တွေပြန့်နှံ့နေလို့မကောင်းမှုတွေကဒီမှာပြန့်နှံ့နေတယ်။လူလည်းတက်နေတဲ့ခါကျကောင်းတဲ့ချက်တွေပဲကြည်ပြီးခုံကြရတယ်။ဒါမှသူတို့မှမကောင်းတဲ့အမှုရှင်တွေအများကြီးရှိတယ်။ဒါတော့တော့မသိနိုင်ကြဘူး။ဒါကိုကျွန်တော်ကမြင်စေချင်တဲ့သဘောလေးအနေနဲ့ဒါကိုဖန်တီးပေးခဲ့တာ။ပကြီးလောကထဲမရောက်ခင်မှာကျုံတွေ့ခဲ့ရတဲ့ဒဏ်ရာတွေနဲ့နာကျင်မှုတွေကိုရခဲ့တဲ့ပကြီးဆရာတယောက်ရဲ့စိတ်ကူးပုံဖော်မှုတွေကိုသိစေချင်တဲ့အတွက်ပကြီးပြဝဲကိုလာဖို့ကုလိုတိုက်တွန်းထားပါတယ်။ပကြီးကထုတ်ရတော့ကကျွန်တော်ရဲ့ real life နဲ့ဆိုင်ပါတယ်။ကျွန်တော်ကဒီပကြီးစရာပကြီးလောကမရောက်ခင်မှာကျွန်တော်ကကုံတယ်လောကဇေယောင်သမလောကဘဝပေါ်ကိုကျွန်တော်တက်စားခဲ့တယ်။အဲ့တော့ကျွန်တော်ကငါဖုတ်တိုက်ခဲ့တဲ့ဒါနာချက်တွေကကျွန်မအများကြီးရှိတယ်။ဒါရက်ကျွန်တော်ပကြီးဆွဲခါကျတော့ရည်တင်းဆရာကြောက်လို့တဲ့ချိန်မှာဒါကျွန်တော်ကကုံညာတစ်ခုကိုဖျက်တာ။အဲ့ဒါအပြင်ကိုယနေ့ခင်မောင်ပါလဲကျွန်တော်လိုပဲအလားတူကြုံခွင့်နိုင်တဲ့အမှုတွေအများကြီးဖြစ်တွေ့တဲ့ခါကျတော့ပုံဆွဲဖြစ်သွားတဲ့ဘဝပဲ။ပကြီးကားတကားတိုင်းမှာဇလန်းတစ်ပုတ်စီရှိနေပြီးအရာတွေကလည်းပြောချင်တဲ့အရာတွေကိုဖော်ပြပေးထားတာဖြစ်လို့ပကြီးဝါသနာရှင်တိုင်းလာရောက်လည်လာဖို့ဆုလာသူကဝိမုတ်တီပါကျွန်တော်ကဘူရဲတဲ့ကျွန်တော်ဦးရဲလို့ခေါ်နေကြတယ်ဘူရဲရေးရတယ်တော့ဒီလိုပြောသူရဲ့ဘဝဖြစ်တည်နေတယ်တော့သူတွေးတာကသူဖြတ်သန်းခဲ့တာဆိုပကြီးကားရမယ်ဆိုပကြီးကားတကားတိုင်းမှာဆိုဇလန်းတစ်ပုတ်ရှိသူသူရေးဟန်တယ်ဆိုစီးစီးရဲ့ဒီဟာတော့တူတယ်။ဒါနဲ့သူကပကြီးကားကဇလန်းတစ်ပုတ်တစ်ပုတ်စီခွဲတယ်။ဒါပြောမှတော့အားဆိုင်မှုအများကြီးရှိတယ်ဆိုတော့အဲ့လိုမျိုး။ Infected Poison မှာပြသထားတဲ့ပကြီးကားတွေဟာဒီပေ3ပေအရွယ်စားရှိပြီး American Dollar 1500နဲ့ရောင်းချပေးနေတာပဲဖြစ်ပါတယ်။